မေလာတွင်မြန်မာတရုတ်နယ်စပ်မုံတိန်ချင်းရွှေဟော်နယ်စပ်မှပို့ကုန်သွင်းကုန်ကုန်သွယ်မှုပမာဏတန်ချိန်16,800 ရှိပြီးယခင်နှစ်ကာလတူထက်ရာခိုင်နှုန်း80ကျော်မြင့်တက်ခဲ့တယ်လို့ဇွန်လ20ရက်မှာမြန်မာနိုင်ငံဆိုင်ရာတရုတ်သံရုံးကထုတ်ပြန်ခဲ့ပါတယ်။ချင်းရွှေဟော်မုံတိန်နယ်စပ်မှာမေလအတွင်းပို့ကုန်သွင်းကုန်ကုန်စည်ပို့ဆောင်မှုပမာဏတန်ချိန် 16,800 ရှိပြီးယခင်နှစ်ကာလတူထက် 80.6 ရာခိုင်နှုန်းဒေါ်လာကြောင်းကုန်စည်ပို့ဆောင်မှုစုစုပေါင်းတန်ဖိုးမှာရွေ334သန်းရှိပြီးယခင်နှစ်ကာလတူထက်133.6%ကိုင်းနှုန်းတိုးလာကြောင်းမုံတိန်အကောက်ခွန်ဌာနရဲ့စည်ရင်းပြည့်စုံမှုအရာသိရကြောင်းတန်ရုံရဲ့ထုတ်ပြန်ချက်မှာပါရှိပါသည်နှစ်စဉ်ဒီဇင်ဘာလမှနောက်တစ်နှစ်မေလအထိမြန်မာနိုင်ငံမြောက်ပိုင်းဒေသမှာကျဲဆိုင်ပြိုမှုနဲ့ရိတ်သိမ်းရာသီကိုဝင်ရောက်ကြောင်းနေဆက်ကုန်သွယ်မှုမြင့်တင်ရင်မြန်မာနိုင်ငံမြောက်ပိုင်းမှာစိုက်ပျိုးရေးလုပ်ငန်းဖွံ့ဖြိုးတိုးတက်စေရေးနဲ့တောင်သူများဝင်ငွေတိုးစေရေးတို့အတွက်ယခုနှစ်မှစပြီးအစောပိုင်းနေဆက်စစ်ဆေးရေးကိန်းမှာမြန်မာနိုင်ငံမှတင်သွင်းတဲ့ကြံတန်းချင်းတသိန်း13,000ကိုဂိတ်ဖြတ်တန်းခွင့်အစဉ်ပြေချုံမှုစေရေးဝန်ဆောင်မှုများဆောင်ရွက်ပေးခဲ့ကြောင်းလဲတန်ယုံရဲ့ထုတ်ပြန်ချက်မှာပါရှိပါသည်။